င်္ဂလာပရိသတ်ကြီးဘုန်းကြီးဒီနေ့မှာစိတ်ဖိစီးခြင်းပြုံးဖို့ခတ်တယ်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်စိတ်ဖိစီးတဲ့အချိန်ဆိုတာလူတိုင်းကြုံဘူးကြတယ်ဥပမာအားဖြင့်ငယ်ဘဝဆိုလို့ရှိရင်စာမေးပွဲဖြေနေတဲ့အချိန်ပေါ့စိတ်ဓာတ်ဖိစီးနေတယ်စာမွေးဖြေချိန်တွေနီးလာတယ်စာမရသေးဘူးဆိုတဲ့အခါမျိုးမပြုံးနိုင်ဘူးအဲ့တော့မပြုံးနိုင်ခြင်းသည်တစုံတရာကိုပြီးပြတ်အောင်မလုပ်နိုင်သေးခြင်းတစုံတရာမျောလင့်ထားသောတစုံတရာဖြစ်မလာမှာကိုစိုးရိမ်ခြင်းအဲ့ဒီအရာတွေကြောင့်စိတ်ဖိစီးကြတယ်ကိုမျောမှန်းထားသလိုဖြစ်မလာမှာကိုစိုးရိမ်ခြင်းမမျောမှန်းထားသောအရာတွေဖြစ်လာမှာကိုစိုးရိမ်ခြင်းအဲ့လူတိုင်းကတော့အမြဲတမ်းပျော်ရွှင်နေခြင်းတာပဲအမြဲတမ်းအဆင်ပြေခြင်းတာပဲတွေ့တဲ့သူတိုင်းအကုန်လုံးနဲ့ကိုအမြဲချစ်ခင်ခြင်းကြတာပါပဲပင်ကိုအနေထားပေါ့သူကလည်းကိုယ့်ကိုချစ်ခင်ကိုကလည်းသူ့ကိုချစ်ခင်ဒီလိုမျိုးနေခြင်းကြတာပါပဲသို့တော်လည်းမတူသောအခြေအနေတွေနဲ့မတူသောစိတ်နေစိတ်ထားမတူသောစရိုက်တွေနဲ့အတူနေတာဆိုတော့ကိုမြင်တယ်လို့သူမြင်မှာမဟုတ်ဘူးကိုခံယူတယ်လို့သူခံယူမှာမဟုတ်ဘူးကိုခံစားတယ်လို့သူခံစားမှာမဟုတ်ကိုနားလဲတယ်လို့သူနားလဲမှာမဟုတ်ကိုအလိုဆန္ဒနဲ့သူ့အလိုဆန္ဒနဲ့တူမှာမဟုတ်ဒီလိုမျိုးတွေဆိုတော့ကိုကမြန်မြန်သွားကြတယ်သူကမြန်မြန်မသွားဘူးဒီတော့ကိုရည်မှန်းချက်တွေမဖြစ်ဘူးအဲ့တော့ဒီလိုလူတွေနဲ့ဒီလိုအခြေအနေတွေနဲ့ထိတွေ့ပြီးတော့နေရတဲ့အခါကျတော့ဆန္ဒရှိသလောက်လုပ်လို့မရဘူးမျှော်မှန်းထားသလောက်ဖြစ်မလာဘူးဆိုတဲ့အရာတွေဖြစ်လာတာပေါ့ဒီခါမှာစိုးရိမ်မှုတွေကြောင့်စိတ်တွေဖိစီးလာတယ်မနိုင်တော့အရာတွေကိုလည်းလုပ်ရတယ်မနိုင်တော့တောင်းဝင်တွေကိုလည်းထမ်းရတယ်ဒီခါတွေမှာစိတ်ဖိစီးမှုတွေဖြစ်တယ်မပြုံးနိုင်ဘူးမှန်တယ်မပြုံးနိုင်ဘူးအဲ့တော့ဘုန်းကြီးအတွေးလေးတစ်ခုသွားပေါက်တယ်ဘုန်းကြီးမှလည်းအဲ့လိုတောင်းဝင်တွေအများကြီးပြီးနေတဲ့အခြေအနေတွေကခဏခဏကြုံလာဘူးအဲ့လိုအခြေအနေတွေကနေပြီးတော့ပြုံးလို့ရအောင်ဆိုပြီးတော့ငါလူတွေကိုဒီလိုမျိုးတရားဟောတဲ့သူပဲကိုယ်တိုင်ပြုံးလို့ရအောင်တကယ်လဲစိတ်ဖိစီးနေတာအလုပ်တအားများပြီးတော့ဆုံးဖြတ်စရာတွေများနေလို့အဲ့တော့ဘာမှမစင်စားတော့ဘဲနဲ့တမင်တတ်ကိုပြုံးလိုက်တာလောကကြီးရဲ့တစ်ပင်လေးတွေစသည်ဖြင့်ဒီအရာတွေကိုခံစားမှုမရှိတော့တတ်မဲ့အရာတွေကိုကြည့်လိုက်ပြီးတော့စိတ်ချမ်းသာအောင်လုပ်ယူလိုက်တာရအောင်ပြုံးတာတကယ်လည်းအလောက်ကကြက်ဖိစီးနေတယ်ဒါပေမဲ့ရအောင်ပြုံးလိုက်တာပြုံးလိုက်ပြီးတော့ကိုဘေးနားမှာရှိနေတဲ့လူတွေပေါ်မှာလည်းမေတ္တာပေါ့မေတ္တာပဲရှိပြီးတော့အလိုမချမှုမရှိအောင်လို့စိတ်ကိုပြင်ယူပလိုက်တာတမင်ကိုပြင်ယူပလိုက်တာခဏလောက်စဉ်းစားလိုက်ပြီးတော့မေတ္တာစိတ်ပဲသွားပါစေဆိုပြီးတော့ကြိုးစားယူလိုက်တာအဲ့တော့ပြုံးလို့ရပါတယ်ပြုံးလို့ရတာကိုမှနှစ်နဲ့ချက်ပြုံးလို့ရအောင်ကြိုးစားပလိုက်တာခုနစိတ်ဖိစီးမှုတွေအကုန်လုံးပျောက်သွားတယ်အရင်ကလည်းဘုန်းကြီးတာမျိုးခဏခဏပြောမှုပါတယ်စိတ်ဖိစီးလိုက်ရင်ပြုံးရတယ်လို့မဖြစ်မနေပြုံးရတယ်ပြီးရင်အကောင်သဘောတွေကိုပဲရှာချမ်းစဉ်းစားတွေးရတယ်လို့ဒီမပြုံးမဲနဲ့နေလာတဲ့အခါကျတော့ပို့ပြီးတော့ဆိုးလာတယ်မျက်နှာပြုံးလို့မရရင်တည်းက tension လို့ခေါ်တယ်တင်းကျပ်မှုကပို့ပြီးတော့များလာတယ်တင်းကျပ်မှုများလာတာနဲ့အမျှအမားလုပ်ဖို့ပို့ပြီးတော့များသွားတယ်စကားကလည်းချွတ်ချွတ်တာတာထွက်လာတော့မှမဟုတ်ဘူးကို့မျက်နှာအမူအရာကိုကို့အမူအရာကိုအကုန်လုံးကနည်းနည်းကိုမသိပေမဲ့ကြမ်းကြမ်းတမ်းတမ်းကြီးဖြစ်လာလိမ့်မယ်စိတ်ကဒီမှာပျော်ရွှင်မှုမရှိဘူးလွတ်လပ်မှုမရှိတဲ့အတွက်ကြောင့်မလို့စကလုံးတွေရောကို့အမူအရာတွေရောအကုန်လုံးကကြမ်းသွားတယ်နည်းနည်းခတ်ထန်သွားတယ်အဲ့ခါမှာပတ်ဝန်းကျင်ကိုတိုက်ရောက်မှုကြတော့အဆိုးကြီးကိုကစေတနာနဲ့ပေါ့နော်စေတနာကြောင့်မလို့ဆိုပြီးတော့ဒီစိတ်ဖိစီးမှုအရာကြောင့်လုံးလိုက်ပြင်မယ်တစ်ဖက်ကခံတာကြတော့ခံယူလိုက်တာကြတော့အဆိုးအနေနဲ့ခံယူလိုက်တယ်သူတို့ကကိုနားလဲတယ်လို့နားလဲမှာမဟုတ်ဘူးလေအဲ့တော့ကိုကအဆိုးပေါ်အဆိုးဆင်တာတွေဖြစ်သွားတတ်တယ်စိတ်တွေဖိစီးတဲ့အချိန်မှာပြုံးလို့မရပြင်မယ်အချိန်လေးခဏလောက်ယူလိုက်ပြီးတော့ရအောင်ပြုံးကြည့်လိုက်ကောင်းတဲ့အချက်ကိုကောင်းတဲ့အကွက်တွေကိုလိုက်ပြီးတော့ကြည့်ပေါ့
တစ်ပင်လေးတွေပဲကြည်နေတာငှက်ကလေးတွေပဲအတန်လေးတွေပဲနားထောင်နေတာနားထောင်လို့ရတဲ့နေရာသွားပေါ့အဲ့လိုလေးနဲ့စိတ်ကိုဘာနဲ့မှမညှိမတွယ်အောင်ဘယ်ပြဿနာထဲမှာမှရှိမနေအောင်ကြိုးစားပြီးတော့ရအောင်ပြုံးပလိုက်နဲ့ချိုက်ကိုပြုံးပလိုက်အဲ့ပြုံးပလိုက်လို့ရှိရင်ထွက်ပေါက်တစ်ခုတွေ့သွားလိမ့်မယ်အလိုလိုကိုစိတ်ကပေါ့ကျသွားတာဒီတော့စိတ်ဖိစီးမှုဖြစ်လို့ပြုံးဖို့ခံနေလို့ရှိရင်အဲ့ဒီလိုမျိုးတွေစူးစမ်းကြည့်ပါပြုံးလို့မရအောင်ကိုအချင်းတွေတစ်ခုခုကိုဖန်တီးပြီးတော့စူးစမ်းကြည့်ပါလူတွေအပေါ်မှာလည်းအဆိုးမမြင်အောင်ခဏလောက်ရက်လိုက်ပြီးတော့မေတ္တာပြန်ရောက်သွားအောင်စူးစမ်းလိုက်ပါအဲ့စိတ်ဖိစီးမှုကနေရောသွားပါလိမ့်မယ်အလုတ်ကတအားများနေရင်လည်းနိုင်တဲ့လောက်လောက်သွားမယ်ဆိုတဲ့သဘောပဲဒီတစ်ခုပြီးပြီလားပြီးရင်တော့တစ်ခုလုပ်မယ်ပေါ့အဲ့ပုံစံမျိုးမပြီးဘဲနဲ့တော့ကိုယ်စွမ်းအင်ထက်တော့ပို့ပြီးတော့လုပ်လို့မရဘူးဆိုတော့နိုင်တဲ့လောက်ကိုလှုပ်ချသွားလိုက်တဆင်ချင်းသာလှုပ်သွားလိုက်အဲ့ဒါစိတ်ဖိစီးမှုရောသွားလိမ့်မယ်အောင်မြင်ပါလိမ့်မယ်ကဘာသူကဘာသားပေါင်းအေးချမ်းပျော်ရွှင်ကြပါစေ